정화의 재능을 가져야겠죠. 그럼 그만 일 조율이 바뀌어 돌아가고 비워가지고 자네 정화의 그럼 네가 디베사이야 이게 나한테 맞소이 ဒီကိစ္စရေးအခုကြီးတဲ့ငါနှစ်မှာဆိုရင်เนาะဖန်ဆီရှင်းလို့ကျွန်တော်တတ်မှတ်တယ်မတတ်မှတ်တယ်ဘာပဲပြောပြောညွန်ဝေးစီဆိုပြီးဆိုပြအောင်ပြောရအောင်เนาะဒါပေမဲ့အဲ့ဒီတောက်ရှောင်းမှာဆိုရင်ကြီးရရင်ဒီကိစ္စအရန်ကိုရုပ်ဆိုးကြီးတန်တဲ့ကိစ္စဖန်ဆီမှလည်းတရားကြော်တော့ဖန်ဆီပြီးတော့ရဲစတဲ့ကိုဖြိုခွင်းသွားတဲ့ကိစ္စအဲ့တော့အဲ့ဒီကိစ္စမှာဖန်ဆီခံရတဲ့ကျောင်းသားတွေ
ဲ့ဒီတောင်းဆိုချက်အပေါ်မှာဘယ်လိုသဘောထားလဲဆိုတော့ကျွန်တော်လည်းသိချင်တယ်ဆိုတော့ခုနကတော့ NLD ပါတီနဲ့ဒီ Democratic Party ကနည်းနည်းလေးအဲ့ပေါ်မှာပြောသွားတာရှိတယ်ဒါပေမဲ့အဲ့ဒါကတိတ်ပြီးတော့သူတို့တောင်းဆိုတယ်တောင်းဆိုချက်တွေတိတ်ထည့်ရလို့မထင်ဘူးเนาะ NLD ပါတီဆိုရင်လည်းဒီ Higher Education Law ကိုတော့ပြင်ဖို့စူးစမ်းနေတယ်ဒါပေမဲ့သူ့ရဲ့မာသာ Law လို့ပြောလို့ရတယ်အမျိုးသားပြည်ထောင်ဥပဒေမှာတော့ဟိုဒီဗျူးပြစ်သွားတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့သိတော့အဲ့ဒီဟိုဥပဒေကိုဒီဗျူးဇင်းတုံးကလည်းဆွေးနွေးခဲ့ဇင်းတုံးကဒီပါတော်တော်လေးမှာရှိတဲ့ NLD map တွေကတချို့တိတ်ပြီးတော့အဲ့ထဲမှာဒီဘောမတူတဲ့အချက်တွေကိုတော့ဆွေးနွေးတာလည်းမတွေ့ကြရဘူးပေါ့နော်ဆိုတော့ကျွန်တော်အဓိကမေးချင်တာကတော့ channel 3ပါတီကိုဖန်စီခံရတဲ့ចောင်းသားတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့လွတ်မြောက်ရေးသူတို့နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးစဉ်းစားထားလဲကိုကိုလွတ်တော်မှဖြစ်သွားရင်ဘယ်လိုစဉ်းစားလဲနောက်တစ်ခုကသူတို့တောင်းဆိုတဲ့အချက်တွေနဲ့ပတ်သက်ပြီးတော့အခုလက်ရှိမြို့သားပြည်ထောင်စုဥပဒေပေါ်မှာဘယ်လိုသဘောထားလဲကျေးဇူးတင်ပါတယ် Hello မင်္ဂလာပါကျွန်တော်နာမည် Nikki Diamond ပေါ့ကျွန်တော်ရဲ့မိခင်အဖွဲ့အစည်းက Fortify Right လို့ခေါ်တဲ့လူဖွင့်ရေးအဖွဲ့အစည်းပေါ့အဓိကကျွန်တော်ဒီနေရာမှာမေးချင်တာပေါ့နော်ပါတီတွေရဲ့ institutionalizing လုပ်တဲ့ process မှာအဓိကအချက်နှစ်ချက်ကိုမေးချင်တယ်ပေါ့နံပါတ်1အချက်ကဘလို့ ideology ကို political ideology တွေနဲ့ပါတီတွေကိုမောင်းနှင်နေလဲဆိုရဲမိခင်တစ်ခုရဲ့နောက်တစ်ခုက political morality လို့ခေါ်တဲ့နိုင်ငံရေးသီလကိုဘလို့ standard တွေနဲ့ပေါ့နော်ဘလို့စံချိန်စံညွှန်းတွေနဲ့တည်ဆောက်မလဲဆိုရဲဟာပေါ့ကျေးဇူးတင်ပါတယ်နောက်ဆုံးလေးပဲပြောဆိုလေးပါတီလုံးကအမိုင်းနဲ့အမိုင်းရှိတဲ့ပါတီမျိုးအဲ့တော့တကူပါပဲကျွန်တော်ပြည်သူလူထုခဏဘုရုကြီးလည်းပြောလို့သိလဲစိတ်ဝင်စားလို့ပြောတာလည်းရှိတယ်ပေါ့နော်တကယ်လည်းစိတ်ဝင်စားတယ်စိတ်ဝင်စားဖို့ပြောတာစိတ်ဝင်စားတဲ့အကြောင်းရှိတယ်လို့စိတ်ဝင်စားတာလည်းရှိကျွန်တော်တို့ဒုတိယကြိမ်ပြည်သူနှုတ်တော်ကိုကျွန်တော်ကိုယ်စားလှယ်တွေလွှတ်ပြည်သူတွေရွေးပေးမယ်ဘယ်လိုချိန်တော့ပါပြီအဲ့တော့လွတ်တော်ထဲမှာတော့ဥရေပြူတယ်လွတ်တော်ထဲမှာတော့ပြည်သူကိုယ်စားလှယ်အတော်များများရောက်တယ်လို့ယုံကြည်ပါတယ်ကျွန်တော်တို့လာတယ်ကျွန်တော်တို့ပြောင်းလဲပဲနောက်အဲ့ထဲမှာတခုပဲရူးရူးလေးပြောချင်ပါတယ်အစိုးရအာဏာအိဆာဆရာတို့အာညွန့်ပေါအတွေ့ဘယ်လိုကိုပိုင်ဘောနော်ကိုပိုင်ကိုင်ထားမဟုတ်ကိုင်ထားတယ်ပေါင်းလားမပေါင်းလားပေါင်းမယ်ဆိုပဲချင်တယ်နောက်တစ်ခုကညွန်ပေါင်းဆိုတာပြောညွန်ပေါင်းအစိုးရဖွဲ့ဖွဲ့နိုင်မလားဖွဲ့ဖို့စန္ဒရှိသလားเนาะရှိခဲ့လို့ရှိရင်ရောက်ဖွဲ့မတိုင်ဒီမှာဟောအာဟိုဘော်လေးညှိနှိုင်းနိုင်မယ်လားလားမျိုးရှိသလားဆိုတူတူပဲနောက်တစ်ခုကသမရာယူသိဆေးရည်ပြောတော့ကျွန်တော်ပါလီမန်ဒီမိုကရေစီအတူကြီးမှာပဲပါလီမန်အမြဲတမ်းအတွင်းဝင်ခန့်ဒီကိစ္စကိုဆရာတို့ဘယ်လိုဖြေရှင်းမလဲဘောเนาะဟိုလွတ်တော်မှာတော့ထိုင်ပြီးတော့အစည်းအဝေးတွေကိုပြတော့ဥပဒေတွေပြင်တာကတော့ဟိုဒီအခင်းချင်းကတော့ဒီအခင်းချင်းအတွက်ပဲကျွန်တော်ဒီရွေးကောက်ပွဲဝင်ရတာပါပဲဒါပေမဲ့အာဏာကဘယ်ရလာမှာလဲတကယ်မရဘူးဟိုအာဏာရတယ်လို့လို့နေအဲ့ဒီလူတော်အမြဲတမ်းကိုယ်စားလှယ်အမြဲတမ်းပါလီမန်အတွင်းဝင်နေအဲသူသူဦးသိန်းစင်ရတယ်သူလဲတော့တော့ကောက်ပြီးတော့ခံခဲ့တယ်နော်အဲ့ကိစ္စဆရာကျေးဇူးဟုတ်ဟုတ်ကဲ့ဒီအရတော့ကျွန်တော်နောက်ဆုံးတော့ဆိုတော့ပေါ့နော်ပါတီလေးပါတီလုံးအားလုံးကနေပြီးတော့မှကိုဖြစ်နိုင်တဲ့ဟို question ကိုပဲဖြေဖို့ပဲဖြစ်ပါတယ်မာတော့ចောင်းသားကြီးလုံးမြောက်ကြီးအတွက်ဘယ်လိုမျိုးဆောက်ရနိုင်မလဲနောက်ပညာရေးဥပဒေဘယ်လိုသဘောထားလဲဟုတ်ကဲ့နောက်တစ်ခုကတော့နောက်တစ်ယောက်ကကြတော့ဒီခုနိုင်ငံရေးပါတီတွေအားလုံးအနေနဲ့ ideology ပေါ့ဘယ်လိုမျိုး ideology ကိုသုံးထားလဲ။နောက်တော့နိုင်ငံရေးသီလစံနှုန်းကို moral ဆိုတဲ့ဟာလေပေါ့နော်။ចောင်းသားနေနဲ့ပတ်သက်ပြီးတော့ပထမဆုံးကျွန်တော်ပြောချင်တာအခုចောင်းသားတွေကိုအရေးယူထားတဲ့ဥပဒေပေါ်ကမတရားတဲ့ဥပဒေပေါ့။ဒီဥပဒေကပြတ်ထမ်းဖို့မလိုဘဲနဲ့ပြတ်ထမ်းလာပြီးတော့ចောင်းသားတွေကိုနောက်ဆုံးအချိန်ထိလိန်ညာပြီးတော့ဂတိတွေပေးပြီးတော့လှုပ်သွားတဲ့ကိစ္စကျွန်တော်အဲ့ဒီအတိုင်းပဲမြင်တယ်မန္တလေးကဆင်းလာတယ်ဘယ်နေရာမှာဘလို့ဖြစ်တယ်ဘာလုပ်ပြီးမယ်ရတရားဝန်ကြီးဆင်းသွားလဲဒီလိုတိုင်းပြည်အုပ်ချုပ်တဲ့
လူတွေကဒီလိုစလုံးနေမှာတော့ဘယ်လိုလုပ်ကောင်းနိုင်မှာကျွန်တော်တို့သူတို့ကိုဖမ်းထားတဲ့ဥပဒေလဲကျွန်တော်အနေနဲ့တော့ပြတော့မပြတ်ထမ်းသိဘူးလို့ထင်ပါတယ်အဲ့တော့စိုးစိုးကဟိုမူဆိုတို့ကဥပဒေပြင်ရေးတွေပြောသွားတော့ကျွန်တော်ခေါင်းထဲပေါ်လာလို့ပါဒီတစ်ခုတည်းနေမကောက်ကျွန်တော်တို့ဒီပြန်ကြားရေးရထုတ်လိုက်တဲ့အဲ့ဒီစာနယ်ဇင်းကောင်စီဥပဒေကျွန်တော်ကိုဖိတ်လို့ကျွန်တော်သွားတယ်ဗျကျွန်တော်တခုနဲ့ပဲပြောခဲ့တယ်အဲ့ဒီဥပဒေကရှိကိုမရှိတဲ့ဥပဒေတွေဟာတွေမှန်နေမှားတယ်ပြောမနေနဲ့เนาะကျွန်တော်တို့စာနယ်ဇင်းကသူကြိုက်တာရေးလိုက်မယ်သူရေးတဲ့စာဒီတစုံတယောက်ကိုထိခိုက်မယ်အဖွဲ့အစည်းတစ်ခုကိုထိခိုက်မယ်ဆိုထိခိုက်တဲ့လူကသူ့ကိုရေးယူလိုက်မယ်เนาะကျွန်တော်တို့ကအဲ့ဒါကိုကြိုပြီးတော့ဟိုပရိစန်စာလျှောက်လုံနေမယ်ဆိုရင်တော့ဒါတရင်လာလွတ်လပ်ခွင့်ဟာဒီမှာမရှိတော့ကျွန်တော်အဲ့လိုသဘောထားပါတယ်ဒါကြောင့်အခုကျောင်းသားနဲ့ပတ်သက်ရင်လည်းကျွန်တော်တို့ကအမြဲတမ်းအကူအညီပေးဖို့လဲကျွန်တော်တို့မှာအလုပ်တွေလုပ်တယ်ဟိုတခုတော့ရှိတာပေါ့ခင်ဗျားတို့ NLD ကဘယ်နှစ်ယောက်တည်းလိုက်နေလဲလို့မေးရင် NLD ကိုဘယ်နှစ်ယောက်အကူအညီတောင်းလဲလို့ကျွန်တော်ပြန်မေးမယ်တော့ကျွန်တော်တို့ကနိုင်ငံရေးအကျိုးအမြတ်အတွက်လူတကာကိုလျှောက်ပြီးတော့လုပ်ပေးပြစီလို့ဒီလိုတော့ကျွန်တော်ရှင်းနေကျင့်ဝတ်သိက္ခာနဲ့မညီဘူးရအဲ့တော့ကျွန်တော်တို့အမြဲတမ်းကူညီတယ်အမြဲတမ်းကူညီဆိုတာရှင်းနေလို့လဲကူညီတယ်ကျန်တဲ့ကိစ္စလဲကူညီတယ်လွတ်မြောက်ရေးအတွက်ကျွန်တော်တို့အဲ့လိုကူညီတယ်ဆွဲဆိုရတဲ့ဥပဒေတွေကတော့မတရားတဲ့ဥပဒေလို့ကျွန်တော်အဲ့လိုပဲဖြေကျင်းပါတယ်ညှိုးပေါင်းဆိုရဖွဲ့ဖို့အတွက်ပေါ့ဟာအဲ့ဒီညှိုးပေါင်းဆိုရတော့ကျွန်တော်ပြောတဲ့တဲမှာပါပါတယ်ထင်ပါတယ်ကျွန်တော်တို့က National Reconciliation သွားမယ်အဲ့တော့ National Reconciliation ကိုဘယ်လိုသွားမှာလဲဒါလူတိုင်းသိတယ်ကျွန်တော်ထုတ်ပြောစရာမလိုအဲ့ဒီ2015ရွေးကောက်ပွဲရလကအဲ့ဒီပုံမှန်မှုတည်အဲ့ဒီရလပ်ပုံမှန်မူတည်ပြီးတော့ကျွန်တော် compromise လုပ်အောင်မယ် negotiate လို့ဒါတွေဖြစ်လာမှာအဲ့ဒီဟာကြမှာအဖြေအခုမေးတယ်မေးဖို့အဖြေကိုအဲ့ဒီလိုမှဖြေနိုင်ပါလိမ့်မယ်ကျောင်းသားရဲ့ဒီလိုတဲ့အကြံပေးပတ်သက်ပြီးကျောင်းသားရဲ့ကောင်းဆုံးတဲ့ကိစ္စလို့ဟောဖန်စီခံရတဲ့ကျောင်းသားရဲ့ဖန်စီခံရတဲ့ကျောင်းသားကိစ္စတော့ကျွန်တော်ပြောပြီးကျောင်းသားတွေရဲ့တောင်းဆိုချက်ကကျွန်တော်တို့ဟိုဟိုတင်းမှာလွတ်တော်မှာကျွန်တော်တို့အမတ်တွေရဲ့ဟာလည်းနည်းနည်းလေးပြန်ကြည့်ပါကျွန်တော်တို့အဲ့ဒါတွေအကုန်လုံးဟို NLD ရဲ့သဘောထားတွေကျွန်တော်လွတ်တော်တင်ထားပါတယ်ဆွေးနွေးတဲ့တုန်းကလည်းပါပါတယ်ဟောကျွန်တော်လည်းလွတ်တော်မရအောင်အကုန်လုံးပါပါတယ်အဲ့ဒါတွေ party ideology ပြောပါဟုတ်ကဲ့ morals ကတော့เนาะ ideology ရဲ့ဟုတ်ကဲ့ဟိုနိုင်ငံရေးပတ်သက်တဲ့အားလေးပြောမှာပေါ့เนาะဟိုနိုင်ငံရေးသမားတယောက်ဖြစ်လာလို့ရှိရင်ပြည်သူလူထုရဲ့အဲဆင်းရဲဒုက္ခကိုမခံစားရအောင်သူစူးစမ်းပြရပြည်သူလူထုရဲ့ချမ်းသာဒုက္ခဖြစ်အောင်သူစူးစမ်းလုပ်ပြင်ပြအဲ့ဒါဟာနိုင်ငံရေးသမားရဲ့တာဝန်ပဲဒါအခြေခံနော်ခုနမေးတာတာရှိပါနိုင်ငံရေးပါတီတွေပါဘယ်လို ideology တွေနဲ့ဟလာယုံကြည်ချက်ဘယ်လိုထားတယ်လဲဘယ်လိုဖွဲ့စည်းထားတယ်လဲပေါ့နော်အဲ့ဒါကိုအရင်ဖြေလိုက်ပါမယ်အရင်တုန်းကကျွန်တော်တို့မြန်မာနိုင်ငံမှာလွတ်လပ်ရေးကျိုးပိုင်းစဉ်ကလွတ်လပ်ရတဲ့အချိန်ကဆိုလို့ရှိရင်အဲ့ဒီကာလမှာဆိုရင်ကျွန်တော်တို့ကမ္ဘာမှာရှိနေသောသဘောတရားရေးပေါ့နော်နိုင်ငံရေးသဘောတရားကြီးကိုအင်မတန်အလေးထားတယ်အလေးထားတယ်ဆိုတာကွန်မြူနီဝါဒဆိုရှယ်လဝါဒမာက်ဆီစမ်ဒီလီနီနီစမ်အဲ့ဒီအစ်စမ်တွေလည်းတကယ်ကိုပါတီတွေမှာလူတိုင်းလူလူပေါ့နော်စိတ်ပေါဝန်စားမှုတွေရှိကြတယ်အဲ့တုန်းကတော့ဖြစ်ရင်ဒနာရှင်စနစ်ကဟလာဘယ်လိုအခြေအနေရှိတယ်ဒါမှမဟုတ်လို့ရှိရင်တို့ကဆိုရှယ်လစ်စနစ်မြန်မာနိုင်ငံတောင်မှပဲလွတ်လပ်ရေးကြီးညာစာရနဲ့မှာရောတမရမီကိုမှာရောမြန်မာနိုင်ငံကိုဆိုရှယ်ဝါဒအတိုင်းဒါအုပ်ချုပ်မယ်ဆိုပြီးတော့ပါထားပါတယ်နော်ဆိုလိုတာကတော့အဲ့ဒီကာလတုန်းကတော့ဖြစ်ရင်အဲ့ဒီအီဇင်တွေကိုတိတ်အလေးထားပြီးတော့တိတ်အရေးကြီးထားခဲ့တယ်ကျွန်တော်လည်းဒီလိုပဲအီဇင်တွေကចောင်းသားပွားတွေကဟာလားဟိုဒီဒီဘာခေါ်မလဲဗျာမာက်ဆ်စမ်ဆိုရှယ်လစ်စမ်ကွန်မြူနီစမ်အကုန်လုံးဟောတာစိတ်ဝင်စားနဲ့လိလာတယ်စိတ်ဝင်စားနဲ့လုတ်ခဲ့ကြတယ်ဒါပေမဲ့ဒီကာလမှာအစ်စင်တွေလေးအေးပါမှုမရှိတော့ပါဘူးเนาะအစ်စင်တွေဘာမှအေးပါဘယ်သူမှလည်းဒီဘာအစ်စင်တွေကိုဟိုဒီပါတီကတခါတည်းဆွဲကင်ထားတယ်ဆိုတာမိဝန်လည်းမထုတ်ကြတော့ဘူးပါတီတွေကလည်းအဲ့ဒီဟာကိုထုတ်မပြောကြတော့ဘူးပေါ့เนาะဘာဖြစ်လို့လဲဆိုတော့ဒီကာလမှာအစ်စင်အေးမပါတော့ပါဘူးအစ်စင်အေးမပါဘာတွေအေးပါလဲဆိုရင်လက်ရှိပြည်သူလူထုကြီးရဲ့အဲဒါဟာအခြေအနေတွေကိုတိုးမြင့်ပေးဖို့ဘယ်နည်းနဲ့လုပ်မလဲ
လွတ်လွတ်လပ်လွတ်လပ်ရေးဘယ်လောက်ရှိတယ်လဲဆိုလိုတာတော့အများဆုံးလူတွေရောပါတီတွေရောစိတ်ဝင်စားတာတော့ဒီမိုကရေစီပဲအခုခင်မှာတော့ဘဒုမေးလိုက်မေးလိုက်အားလုံးတို့ဒီမိုကရေစီကိုယုံကြည်ကြတယ်ဒီမိုကရေစီလက်ခံတယ်ဒီမိုကရေစီပြည့်ဝအောင်လုပ်ပေးမယ်ဆိုတော့အဲနိုင်ငံရေးပါတီတွေအများဆုံးပါပဲနော်အဲ့ဒါဒါကတော့နိုင်ငံရေးအစဉ်နဲ့ပတ်သက်လို့ပြောပြချင်တာပါအဲနိုင်ငံရေးမှာတိတ်ခါဆိုတာကတော့ဒီလိုနိုင်ငံရေးသမားဆိုဒီမှာပါတီနဲ့လှုပ်ရတာဆိုတော့ဒီနိုင်ငံရေးသမားရဲ့ပါတီဝင်တယောက်ရဲ့ဟိုဟာကဆုံးဖြတ်ချက်ကဘာဖြစ်ရမလဲဆိုရင်ပါတီဝင်အများစုကလက်ခံတာပါတီဝင်အများစုကဆုံးဖြတ်တာကိုသူကလိုက်နာရမယ်ဒါအယူဆဆိုတာမတူညီတာရှိကောင်းရှိမယ်ပါတီတစ်ခုထဲမှာအဲ့လိုမတူညီတဲ့အယူဆရှိရင်အများစုကသဘောတူထားတဲ့ဟာကိုဒါကအ ਨੇ စုကလိုက်နာရမယ်ဒါပေမဲ့အဲ့ဒီအ ਨੇ စုရဲ့အယူဆတွေကိုလည်းပဲဒါအများစုဆိုတဲ့လူကမပြစ်ပွဲရဘူးပေါ့နော်လေးထားရမယ်အဲ့ဒီလိုအပြန်အလှန်လေးစားမှုကတော့ပါတီမှာရှိရမယ်နောက်တစ်ခုကတော့နိုင်ငံရေးပါတီတွေဒီမှာဘာလို့ရမလဲလို့ဆိုရကပါတီတွေမှာကအေးပါတီတွေမှာပါတီဝင်တွေနိုင်ငံရေးသမားတွေဟာအာတကယ်တော်တဲ့လူတွေအေးကြားဆုံးသွားတာတွေအများကြီးရှိတယ်အဲ့ဒါတွေကတော့ကိုကျင့်တရားပဲအဲကိုကျင့်တရားပြက်လို့ရှိရင်ဒီနိုင်ငံရေးပါတီတွေကဘလို့စူးစမ်းခဲ့အဲသူတို့ရဲ့အဲ့ဒီစူးစမ်းမှုတွေဟာကိုကျင့်တရားကြောင့်ကြားဆုံးသွားတာရှိအဲ့ဒါအဲ့ဒီကိုကျင့်တရားမကြားဆုံးအောင်ထိမ့်မှုအဲ့ဒါပါတီဝင်တွေနိုင်ငံရေးသမားတွေဟာဒါဟာစူးစမ်းမှုကောင်းနေပေါ့နော်အဲ့ဒါဟာဖြစ်ရင်နိုင်ငံရေးတိတ်ခါကိုထိန်းတာပေါ့မတရားတဲ့အလုပ်တွေကိုလည်းအဲမလုပ်ဘူးပေါ့နိုင်ငံရေးတိတ်ခါနိုင်ကြသွားတာဒီဆိုလို့ရှိရင်လည်းပဲဒါဟာထိန်းသိမ်းတဲ့အဲနိုင်ငံရေးသမားဆိုရင်ဒါဟာဂုဏ်ရှိတာပေါ့နော်ဒါဥပမာအဖြစ်ပြောရလို့ရှိရင်ဦးကျွန်တော်နိုင်ငံရေးပါတီတွေလုပ်တယ်နိုင်ငံရေးပါတီတွေလုပ်တဲ့အခါမှာအချို့သောဟိုပုံကူများကနေပြီးတော့ဥပမာကျွန်တော်နိုင်ငံရေးပါတီကိုဩဇာအာဏာလွှမ်းမိုးခြင်းလို့ဟုတ်လားဥမာအဖြစ်ကျွန်တော်တို့လက်ထိုးတယ်ကျွန်တော်တို့အကူအညီပေးတယ်အဲ့ဒါကိုယူလို့ရှိရင်သူမြက်သူဩဇာအတိုင်းကျွန်တော်တို့လုပ်ရမယ်ဆိုရင်အဲ့ဒါကိုမလုပ်ဘူးဆိုတဲ့နိုင်ငံရေးသမားတွေအတားနိုင်ငံရေးတိတ်ခါထိန်းတာပေါ့နော်ဒီလိုမှမဟုတ်ဘဲနဲ့အာဒါကိုယ့်အခွင့်အရေးအတွက်ကိုယ်ဟိုခွင့်အရေးပေးတယ်ကိုယ်ကြီးပွားအောင်လုပ်ပေးတယ်အဲ့ဒါကိုဟိုလိုက်နာလိုက်မယ်ဆိုရင်နိုင်ငံရေးရဲ့စည်းကမ်းကိုဖောက်လိုက်တာပေါ့အဲ့ဒါနိုင်ငံရေးတိတ်ခါပြတ်သွားတာပေါ့အဲ့ဒါလေးတွေကိုဟိုထိန်းသိမ်းရမှာပေါ့နော်နိုင်ငံရေးစည်းကမ်းနိုင်ငံရေးပါတီတွေမှာအများစုအဆုံးဖြတ်ကိုလက်ခံနောက်ပြီးတော့လည်းကိုချင်းတရားစောင့်ထိန်းအဲ့ဒါနိုင်ငံရေးကိုနိုင်ငံရေးကိုပါတီကိုဟိုမတရားလွှမ်းမိုးမှုဩဇာပေးမှုတွေကိုလည်းအဲ့ဒါကိုလည်းရှောင်လို့ရှိရင်ဒါနိုင်ငံရေးသိက္ခာကိုပြည်တာပဲလို့ကျွန်တော်ယူဆပါတယ်။ကျေးဇူးပါ။ဟုတ်။ကျွန်တော်တက်တယ်နော်။ကျွန်တော်ဒီမင်းများအားလုံးပြောပြီးဆိုတော့ကျွန်တော်ပြောစရာလည်းအထွေထူးမရှိတော့ဒါပေမဲ့ကျောင်းသားနဲ့ပတ်သက်တဲ့ကိစ္စလေးကျွန်တော်နည်းနည်းလေးကျွန်တော်ရဲ့ဟိုအမြင်ကိုကျွန်တော်ပြောချင်ပါတယ်။တမိုင်းအဆက်ဆက်မှာမြန်မာတမိုင်းအဆက်ဆက်မှာကျောင်းသားဟာအဓိကကြတဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုကိုလုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့လွတ်လပ်ရေးရဖို့အတွက်ကစပြီးယနေ့အထိကျောင်းသားရဲ့နိုင်ငံရေးတမိုင်းဟာအင်မတန်ကိုကြီးကျယ်ခဲ့ပါတယ်ဟိုဒုက္ခမျိုးစုံလည်းခံခဲ့ရပါတယ်အဲ့တော့အခုလည်းကျောင်းသားတမိုင်းဟာကျောင်းသားအခုလက်ရှိဒီမှာနိုင်ငံရေးနဲ့ပတ်ပဲ့ပြီးဝင်ဆွတ်တာကျွန်တော်သိမတွေ့ရပါဘူးပညာရေးနဲ့ပတ်သက်ပြီးအဓိကဟောပါပေါ့နော်ဒီပြုပြင်ပြောင်းလဲဖို့လုပ်တာဖြစ်ပါတယ်အဲ့တော့ကျောင်းသားဆိုတာနိုင်ငံရေးမှာလည်းဝင်ပါတင်ပါတယ်ဟိုအရစကားပြောမှဆိုဝင်ပြီးတော့ဟိုပေါ့နော်ဒီအကြံပြုတာဝင်အမှန်ပြောရမှဆိုဝင်ရောက်ဆက်ဖက်တင်တယ်ဝင်ရောက်ပါဝင်တင်တယ်ပေါ့နော်နိုင်ငံရေးမှာဒါကျောင်းသားတမိုင်းဖြစ်ပါတယ်အခုကျွန်တော်တို့ခံယူထားတဲ့ကျွန်တော်တို့ကဥပဒေပညာရှင်မဟုတ်ဘူးကျွန်တော်တို့က policy maker တွေဖြစ်တယ်ကျွန်တော်တို့လိုချင်တဲ့ပညာရေးကကျွန်တော်တို့ကျောင်းမှာတင်တဲ့စာဟာအပြည့်မှာဆက်ဆံမှုရှိရမယ်ဒါကျွန်တော် policy ဖြစ်ပါတယ်အခုကကျွန်တော်အစိုးရဆရာကြီးလက်ရှိပမာဘေးကအစိုးရဘွဲ့၃ခုယူထားပါတယ်ဒါပေမဲ့ကျွန်တော်လက်တွေ့ပြင်ပမှာအဲ့ဒါတွေကဘာမှဆက်ဆက်မှုမရှိဘူးအဲ့ဒီကရတဲ့ဘွဲ့တွေနဲ့ကျွန်တော်ဘာမှလောက်ကင်စားတောက်နိုင်တဲ့အနေအထားမရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်ကူတွေ့ကိုရှင်ပြီးပြောမယ်ဆိုရင်ကျောင်းမှာသင်တဲ့ပညာရေးဟာပြင်ပလုပ်ငန်းခွင်နဲ့ဆက်ဆက်မှုရှိတဲ့ပညာရေးကိုကျွန်တော်လိုချင်တယ်အမှန်တမ်းပြောရင်ကျွန်တော်က policy maker ဖြစ်တဲ့အတွက်ပြင်ပမှာသူ့ရဲ့ဘဝရည်တည်မှုကိုပိနိုင်တဲ့ပညာရေးမျိုးကိုကျွန်တော်လိုချင်တယ်ကျွန်တော်ဒါပဲပြောချင်ပါတယ်အဲ့တော့ဒီမှာတခုကျွန်တော်တို့ပြောချင်တာကအခုဖန်ဆင်းနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တကယ်လို့ကျွန်တော်ကိုယ်တိုင်ဆရာတို့ကိုယ်တိုင်အစိုးရဖြစ်မယ်ဆိုရင်အဲ့ဒီအမြင်လေးကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်လည်းဦးတန့်အရေးခင်မှာပါဝင်ခဲ့တဲ့ကျောင်းသားအောင်တယောက်ဖြစ်ပါတယ်ကျွန်တော်ကတော့ဂျားတဲ့အနေနဲ့ကျွန်တော်ပြောရမယ်ဆိုရင်
ဥပဒေကိုချိုးဖောက်တာတော့မသိဟောမဖြစ်အောင်ကျွန်တော်စ조사မှာဖြစ်ပါတယ်ဥပဒေကိုညွန်ကြားချက်တွေဥပဒေနဲ့မချိုးဖောက်ပဲနဲ့လုပ်မယ်ဒီကြားထဲမှာဖန်ဆီးခံရမယ်ဆိုရင်ကျွန်တော်တို့ကတော့ဒါပညာရေးအတွက်နိုင်ငံရေးအတွက်လွတ်တဲ့ကြောင်းသားတွေအပေါ်မှာမယက်တည်ဖို့ကျွန်တော်တို့ဆန္ဒရှိပါတယ်ဒါပေမဲ့ထုတ်ပြန်ထားတဲ့ဥပဒေတွေညွန်ကြားချက်တွေကိုတော့မကျော်လွန်ဘူးလုပ်မယ်လို့ကျွန်တော်ထင်ပါတယ်ဘာလဲဆိုကျွန်တော်အစိုးရဖြစ်ခဲ့လို့ရှိရင်ဆရာတို့ကိုယ်တိုင်အစိုးရဖြစ်ခဲ့လို့ရှိရင်ဆိုတဲ့ဘက်နဲ့ဘက်နဲ့ကျွန်တော်မျှပြီးတော့ပြတ်ပါတယ်ဥပဒေကိုချိုးဖောက်ရင်တော့ဥပဒေရဲ့အရေးယူမှုကိုဟိုတံပြန်ခံစားရမှာဖြစ်ပါတယ်ဒါတော့ကိုယ်တိုင်အစိုးရဖြစ်မယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတဲ့ဒီနှစ်ဖက်ညှိတွေးတဲ့အပေါ်မှာမှုန်တည်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကပထမဆုံးကျွန်တော်တို့ចောင်းသားလှူရှားမှုအားလုံးကိုကျွန်တော်ပါတီကအကြီးကြီးထောက်ခံတယ်ကျွန်တော်ကိုယ်တိုင်လည်းចောင်းသားတမိုင်းတစ်လျှောက်ပါခဲ့တယ်ចောင်းသားတွေလှူရမှန်ကန်တယ်ပညာရေးဥပဒေပြောင်းဖို့ပြောင်းအောင်ကျွန်တော်လုံးဝထောက်ခံတယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ဘယ်လိုမြင်လာတယ်လဲဆိုရင်ဥပဒေကိုချိုးဖောက်တဲ့ပုံစံမျိုးဖြစ်လာတဲ့ခါကျရင်ကျွန်တော်ကចောင်းသားရဲ့လှုပ်ရှားမှုဟာမှန်ကန်တဲ့လမ်းကနေတွေ့ဖယ်သွားတဲ့အနေအထားမျိုးရောက်သွားမှာဆိုတဲ့အတွက်ကျွန်တော်ကဒီပေါ်မှာဟိုပေါ်ပေါ့နော်အလွန်ကျူးထောက်ခံမှုကျွန်တော်မပေးဘူးအဲ့တော့ကျွန်တော်တို့ကကိုယ်တိုင်အစိုးရဖြစ်မယ်ဆိုရင်ဆိုတဲ့သူ့နေရာမှာဝင်ပြီးတော့ကြည့်မယ်ဆိုရင်ဥပဒေကိုမချိုးဖောက်တာအကောင်းဆုံးဖြစ်ပါတယ်ဥပဒေကိုမချိုးဖောက်ဘဲနဲ့လှုပ်လို့ရတဲ့လုပ်ငန်းတွေအများကြီးရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတတ်မှတ်ထားတဲ့ဥပဒေတွေစီမင်းစည်းကမ်းတွေကြော်လွန်ပြီးတော့လုပ်ခဲ့တဲ့ကျွန်တော်တို့လည်းအများအများစွာဒုက္ခခံရပါတယ်။ဒါမသေးဘဲနဲ့ဒီနေ့အသက်60ကျော်လာတာအဲ့ဒီဒုက္ခတွေကိုကြော်လွန်ပြီးလာခဲ့တာဖြစ်ပါတယ်။တကူလုံးကြိုက်နေပြီးတော့မသေးုံတမဲပဲအဲ့ဒီကနေဘဝကနေကျွန်တော်တို့ဒါအခုကြာကြာမှမှနဲ့ရပ်တည်နေတာပါ။အဲ့တော့ကျွန်တော်အဓိကဆိုတော့တာကဥပဒေနဲ့မဆန့်ကျင်တဲ့အလုပ်ကိုကျွန်တော်တို့ကဖြစ်စေချင်ပါတယ်။တကယ်လို့ဥပဒေနဲ့မတွေ့ဖယ်ပဲလုပ်မယ်ဆိုရင်ကျွန်တော်ထင်ပါတယ်ဘယ်နိုင်ငံရေးပါတီဖြစ်ဖြစ်ဘယ်မိဘပြည်သူဖြစ်ဖြစ်ဘယ်ပြည်သူဖြစ်ဖြစ်မယက်တည်ပေးမယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုကကျွန်တော်ဒီဟိုပါပေါ့နော်ဒီလာမဲ့အစိုးရအဖွဲ့ဟာညွန့်ပေါင်းဖြစ်နိုင်မလားဆိုတော့အဲ့ဒါလေးကျွန်တော်စိတ်ဝင်စားလို့ကျွန်တော်တည်တံ့ပြင်ချင်ပါတယ်ကျွန်တော်တို့ကညီနောင်တိုင်းတိုင်းပါတီများဖက်ဒရေးရှင်းဆိုပြီးတော့အဖွဲ့23တိုင်းတားပါတီစစ်စစ်ပြည်မကမပါတဲ့တိုင်းဒါပါတီစစ်စစ်ခုနှစ်ပြည်နယ်နဲ့၃တိုင်းကနေအခိုင်အမာဖွဲ့စည်းထားတာရှိပါတယ်။လာမယ့်လွတ်တော်မှာကျွန်တော်တို့ဟာတရားရခိုင်နှုန်းရှိတဲ့လွတ်တော်အရရမှာကျွန်တော်က25ရာခိုင်နှုန်းအသေးချပေါက်နိုင်ရမယ်လို့ထင်ပါတယ်။ဒါကျွန်တော်တို့ရဲ့တွက်ချက်မှုဖြစ်ပါတယ်။25ရာခိုင်နှုန်းကတက်မတော်ကရပြီဖြစ်ပါတယ်။ကျန်တဲ့50ရာခိုင်နှုန်းပြည်မပါတီကြီးတွေကအားလုံးအပြိုင်ဆိုင်လူရမှာဖြစ်တယ်။ဘယ်ပါတီမှကျန်တဲ့50ရာခိုင်နှုန်းအတီကိုနိုင်မယ်လို့ကျွန်တော်မထင်ဘူး။အဲ့တော့ဘာပဲဖြစ်ဖြစ်အခုအားလုံးစိတ်ဝင်စားတဲ့ဟုတ်ပါတော့နော်ဒီဒီလာမဲ့ရွေးကောက်ပွဲပြီးရင်ဖြစ်လာမဲ့အစိုးရအနေထားကိုအားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ထင်ပါတယ်အားလုံးလက်တွဲပြီးမှပဲတိုင်းပြည်အကျိုးအတွက်ဆောင်ရွက်ကြရင်အကောင်းဆုံးဖြစ်ပါတယ်လောလောဆယ်ကျွန်တော်တို့ NBF ဒီ23ပါတီရဲ့အနေထားကတော့ပြီးခိုင်ဖြိုးနဲ့လည်းချိတ်ဆက်ထားခြင်းလုံးဝမရှိပါဘူး NLD နဲ့လည်းဝေးပါတယ်အမှန်တိုင်းဖြစ်ပါတယ်ကျွန်တော်ဟာကျွန်တော်တည်တံ့ရပ်တည်တဲ့အဖွဲ့အစည်းဖြစ်ပါတယ်ရွေးကောက်ပွဲပြီးတဲ့အခါမှာရွေးကောက်ပွဲရလက်ကိုချစ်ပြီးတော့ကျွန်တော်တို့ဟာဒီမိုကရက်တစ်အင်အားစုနဲ့ယက်တည်ရမလားအာဏာရှင်ဘက်ကယက်တည်ရမလားဆိုတာဘာမှကျွန်တော်တို့ဆုံးဖြတ်ထားတာမရှိပါဘူးရွေးကောက်ပွဲထုတ်ပြန်မဲ့၈ရက်9ရက်ပေါ့နော်တပတ်မှာရွေးကောက်ပွဲပြီးတပတ်မှာထုတ်ပြန်ပြီးတာနဲ့နောက်တပတ်မှာကျွန်တော် NBF အစည်းအဝေးကိုလုပ်မှာဖြစ်ပါတယ်အဲ့ဒီမှာဒီမိုကရက်တစ်အင်အားစုဘက်ကကျွန်တော်တို့ပံ့ပိုးရမလားလောလောဆယ်အာဏာရှင်လို့ပြောတဲ့ဘက်ကကျွန်တော်ယက်တည်ရမလားဆိုတာအဲ့ဒီမှာတစ်ခါလေးဆုံးဖြတ်မှာဖြစ်ပါတယ်ဒီအချိန်ကျွန်တော်တို့လည်းမသိပါဘူးအဲ့တော့ဒီကိစ္စဟာရွေးကောက်ပွဲပြီးမှဆုံးဖြတ်မဲ့ကိစ္စဖြစ်တဲ့အတွက်အားလုံးစုပေါင်းပြီးညီညွတ်တဲ့အစိုးရဖြစ်လာမယ်လို့ညွန့်ပေါင်းအစိုးရဖြစ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျေးဇူးတင်ပါတယ်။တခုပဲခုနကဗမာဟုတ်တိုင်းရင်းသားစစ်စစ်ဆိုတော့လေဟိုဗမာမပါဘူးလို့ဟုတ်ဟုတ်ခဏလေးဆိုခဏလေးကျေဗမာမပါတဲ့တိုင်းရင်းသားတွေလို့ပြောတာထင်နော်ခုနကဟုတ်ဟုတ်ပါလေဗျကျွန်တော်အဲ့မှာကျွန်တော်ဒီမကပါနော်ဒီမတိုင်းရင်းသားမပါတဲ့ပြည်내ကတိုင်းရင်းသားစစ်စစ်ပါတီနဲ့ဖွဲ့စည်းထားတဲ့ NBA ဖြစ်ပါတယ်အခုချိန်မှာပြည်မကိုထူဖောက်လို့ပြည်မကတိုင်းရင်းသားတွေအတွက်ပါနိုင်အောင်ကျွန်တော် FUB ကိုလမ်းဖွင့်လာတာဖြစ်ပါတယ် FUB မှာတိုင်းရင်းသားပါတီတပါတီစဉ်ကတယောက်နဲ့နှစ်ယောက်ပဲကုစလေဖြစ်ဝင်ရောက်ပါတယ်ပြည်မကကုစလေကဗမာတိုင်းရင်းသားအနေနဲ့ကျွန်တော်စီမှာ5ယောက်ပါဝင်ပါတယ်ဒါတော့ကျွန်တော်တို့ဟိုပါပေါ့ပြည်မကိုစပြီးတော့ဖွင့်လာဖြစ်ပါတယ်မရှင်းလို့လားဟုတ်ဟုတ်ကဲ့ဆရာပြောတာကျွန်တော်လည်းရှုပ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်ပိုင်းမှာအခုကဆရာမပြောတော့ဒီလိုတော့ဆရာတို့ဒီမိုကရက်တစ်အင်အားစုရတယ်ပေါ့ဒီဆရာလာရှင်ဘက်ကလိုလိုတဲ့ဒီအနာရောဂါတွေပေါ့
တတိယအရာစုလားတတိယအရာကျွန်တော်တိချာရတည်တဲ့အဖွဲဖြစ်ပါတယ်အဲ့တော့ဘယ်သူမှလည်းမထောက်ခံဘူးဘယ်သူမှလည်းမကန့်ကွက်အဲ့လိုဖြစ်ပါတယ်ဆရာပြောတဲ့အတိုင်းပါဟုတ်ကဲ့ကျေးဇူးโอเคနောက်ဆုံး last answer ဘာမှချုပ်ပြီးတော့ပါနောက်ဆုံးစကားလေးဘုနာပါတီရဲ့ ideology ရောကျွန်တော်တို့ပါတီအနေနဲ့ဟိုဟာကျွန်တော်တိတ်အများကြီးပြောကြမှာရှိပါဘူးကျွန်တော်တို့ရွေးကောက်ပွဲဝင်တာကအမျိုးသားလွတ်တော်ရောပြည်သူလွတ်တော်ရောနောက်တိုင်းဒေသကြီးရောအလုံး၂၁နေရာပါဟိုနေရာတွေတော့ကျွန်တော်တို့ဖြန့်ပြီးတော့ဝင်ပါတယ်ဆိုတော့အဓိကနေရာတွေဖြန့်ဝင်ရရင်အကြောင်းရတော့တူပါပေါ့ဟိုကျွန်တော်တို့ပါတီကလူထုထဲမှာမရှိတာတော်တော်ကြာသွားတယ်ပြန်ပြီးတော့ဒီလူထုထဲမှာပြန်ပြီးတော့ရက်တရတဲ့အခြေအနေမှာကျွန်တော်တို့ရှိနေတယ်ဆိုတာကိုဒီရွေးကောက်ပွဲကမ်ပိန်းတွေဟာတစ်ဆင့်အဲကျွန်တော်တို့ပြခြင်းတယ်ဒါတစ်ချက်ပေါ့ဒုတိယတစ်ချက်ဒီကမ်ပိန်းတွေကကျွန်တော်တို့လူထုနဲ့တေချာထိတွေ့ခွင့်ရတယ်အဲ့အတွက်ကျွန်တော်တို့အနေနဲ့ဟိုကျွန်တော်တို့ပါတီအနေနဲ့ဒီလူလူတဲမှာဟိုမျိုးစစ်ချနိုင်တယ်ပေါ့နော်ဒါဒုတိယတစ်ချက်တတိယတစ်ချက်ကတော့ကျွန်တော်ခုနအဲခုနကျွန်တော် manifesto တုံးကပြောသွားသလိုပဲအခြေခံပေါ့နော်ဒီအခြေခံလူလူရဲ့အတန်တွေကိုကျွန်တော်တို့အရေးချက်ခံရရင်ကျွန်တော်တတ်နိုင်သမျှကိုစားပြုပြီးပြောခြင်းဆိုခြင်းဆွေးနွေးခြင်းကျွန်တော်တို့အဓိကထားတာကတော့ခုနကပြောသလိုပဲလွတ်တော်တွေကတိုင်းပြည်အပြောင်းလဲအတွက်လွတ်တော်နိုင်ငံရေး process ကလည်းလိုတယ်။တပြိုင်တည်းထဲမှာလွတ်တော်ပြန်ပနိုင်ငံရေးလှုပ်ရှားမှုတွေကိုလည်းကျွန်တော်တို့အလေးထားရမယ်။ဒီနှစ်ခုဆက်ဆက်ဖို့လိုတယ်လို့ကျွန်တော်တို့ယုံကြည်တယ်။နောက်ကျွန်တော်တို့ကလည်းနိုင်ငံရေးပါတီတစ်ခုဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်တို့ရွေးကောက်ပွဲကိုဝင်ဖို့ဆုံးဖြတ်ခဲ့တယ်။ဝင်ဖို့ဆုံးဖြတ်ပြီးတဲ့အခါမှာဝင်တဲ့နေရာအချို့မှာတော့ကျွန်တော်တို့အရေးချက်ခံရခြင်းလဲ။ကျွန်တော်တို့ယုံကြည်တဲ့ကိစ္စကျွန်တော်တို့ကိုစားပြုခြင်းနဲ့လူလူရဲ့အတန်တွေကိုကျွန်တော်တို့ကိုစားပြုပြီးတော့အသေးသေးချာချာပြောဆိုတင်ပြဆွေးနွေးခြင်းလို့ဖြစ်ပါတယ်။အခုနာမေကျွန်တော်တို့ကတော့အမြဲတမ်းပဲဒီမိုကရေစီအင်အားစုတွေနဲ့အတူရှိမှာပါ။ကျွန်တော်တို့ရဲဘော်ရဲဘက်တွေနဲ့အတူရှိမှာပါ။လွန်ခဲ့တဲ့28နှစ်လုံးလုံးလည်းဒီရဲဘော်ရဲဘက်တွေနဲ့အတူတူပဲကျွန်တော်တို့လက်တွဲဆောင်ရွက်ခဲ့တယ်။ရှေ့ဆက်ပြီးတော့လည်းပဲဒီရဲဘော်ရဲဘက်တွေနဲ့အတူတူပဲလက်တွဲဆောင်ရွက်မယ်ဆိုတော့ဒီပိုင်းဖြတ်ချက်ကျွန်တော်တို့မှခိုင်မာပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒီလောက်ပါပဲ။ကျေးဇူးပါ။ဟုတ်ကဲ့အခုကတော့ကျွန်တော်တို့ဒီ dialogue လေးကိုစီစဉ်ဖို့ပေါ့နော်အခုဒါနားမယ်အချိန်ဖြစ်ပါတယ်။ကျွန်မရန်အားနာပါတယ်။ဟိုခုနကတော့မင်းကိုမင်းမဲ့လူတွေလက်ထောင်နေလူတွေအများကြီးပေါ့နော်။ဒါပေမဲ့ခုနကပြောတယ်ဦးစားပေးအနေနဲ့ခုနကစုံအောင်လည်းဖြစ်အောင်နော်အရင်ဆုံးလက်ထောင်တဲ့လူလည်းဖြစ်အောင်လို့ပြောတဲ့ဒီကြောင့်မလို့မင်းလက်ထောင်ပြီးတော့မှမင်းလက်ရတဲ့လူတွေလည်းအများကြီးပဲတောင်းပန်ပါတယ်လို့အချိန်တိုင်းသာအရာပေါ့နော်ကျမတို့အချိန်စီသွားလို့ဖြစ်ပါတယ်။နောက်ကြဲ chance ရှိအောင်မယ်ဆိုရင်လည်းနောက်ထပ်ပေါ့နော်ပြန်ပြီးတော့မှဆုံတွေ့ကြမယ်လို့လည်းမျှော်လင့်ပါတယ်။ဟောဒီနေ့ကတော့ကျမတို့ဟုတ်ပါတယ်60တပါတီ62ပါတီပေါ့လေအဲ့လိုမျိုးရှိတဲ့ထဲမှာကျမတို့ဒီနေ့ဆိုရင်4ပါတီပဲဒါအားလုံးမထိတွေ့မှုကိုဒါစီစဉ်နိုင်တာဖြစ်တယ်။ဘာပဲဆိုဆိုပေါ့နော်ဒါကတော့ပထမဆုံးအနေနဲ့တော့ first time အနေနဲ့ကျမတို့ဒီစီစဉ်လေးရပေါ့နော်ဒီ manifesto ရဲ့အပေါ်မှာအားလုံးကိုမိတ်ဆက်သဘောလောက်နဲ့တော့ကူတော့နော် awareness လေးဖြစ်သွားလိမ့်မယ်လို့တော့မျှော်လင့်ပါတယ်လို့ကျွန်တော်မျက်စိမှာရဲ့ကိုစားပေါ့နော်ကျွန်မကအခုပါဝင်ဆွေးနွေးပေးသွားတယ်ပေါ့နော်ငယ်ဦးညာဝင်းငယ်ဦးသူဝေအဲ့တော့ဦးစောတန်းပြင်းနဲ့ကုအောင်မိုးစော်တို့လည်းကျေးဇူးအများကြီးတင်တယ်နောက်ပြီးတော့အခုဒီပြိသက်လာတက်ပေးတဲ့အတွက်အချိန်ပေးတယ်နောက်ပြီးတော့တက်တက်ကြွကြွနေမေကုနေမေးသွားတာလည်းကျေးဇူးအများကြီးတင်ပါကြောင်းပြောကြရင်းနဲ့ညီကုန်းချုပ်ပါရှင်